Thank you.
တက်ကောင်ပေးလိုက်လေဒါမလုပ်နဲ့ခဏဘေးဘေးမလုပ်နေတော့ခဏနေနေပါဦးလို့ပြောနေကမှာဝါဒီကလေးရယ်ညီနူးခဏပေးလိုက်ဦးတို့ပေးတူကောင်ပေးလိုက်ဒီဒီမှာမလုပ်နဲ့ရော့ရော့ဒီမှာရော့哎打点的对你